ยูจ้าโยจ้าดิเนี่ยมาแม่ม้าโอ้บาบลุอะหลอดดิขึ้นเนี่ยแหละโอ้แม่ม้าแหละจอกจ้าแม่ม้าโอ้มะแฟ่อ่ะจ่าโลว่ะไอ้จอกมาแม่ม้าแหละแค่บาอะสุแลแม่ม้าอลงนอกจ่านี่มาสุโลตั้วออกมั้ยเนาะหอบพี่แม่ม้าแม่ม้าก้าวพี่นี่มองหน่อโอ้โยจ้าก็ตะคายไล่แค่ไล่บาล่ะแม่ม้าก้าวมองพี่รอยอยากจะไล่บ่ไปมั้ยดิเฉยมาถ่ายเลยเนาะโอ้แม่ม้าอยากจะแม่ม้าเนี่ยอดุไม่ไล่ดอกอยากจะตะเงินจริงยังขอท่าเลยตูเนี่ยไม่ไล่ตูใส่ซื้อตัวมานอกนี่มาไปแม่ม้าเนี่ยอดุไล่แค่ดอกมั้ยเนาะแม่ม้าအဲ့တော့တွားရင်နော်ဟုတ်ပြီဟုတ်ပြီတက်တာဒီနေ့ငါမိန်းမနဲ့ဖောက်ပြန်တဲ့ကောဘာတူလဲဆိုတာတီအောင်မှာပဲဘယ်ကောင်းဖင်တန်ဆူးလဲဆိုတာကြည့်ရသေးတာပေါ့ဟာစူးနေတာပဲဟာဒူရင်ငါထပ်တော့လားဖျက်အောင်လုပ်သူမမင်းကထောင်းနေထောင်းနေလမ်းလျှောက်နေဘာဖြစ်တာလဲဩဟိုဆရာဆရာမင်းမလေးမနေ့ကကျွန်တော်ပစ္စည်းတော့ခိုင်းတာအဲ့ဒါလမ်းမှာဘယ်ရောက်ကောင်းလဲမသိပါဘူးဆိုင်ကနေတိုက်မိတာလမ်းမှာလည်းတန်နေကြနေတယ်ဖင်ကိုတန်ဆူးသွားတာဆရာရဲ့ဟောအဲ့ဒါဆိုရင်မင်းဖင်ကတန်ဆူးလို့နားနေတာပါဟုတ်လားဟုတ်ဟုတ်တယ်ဆရာဟုတ်လားဟုတ်ပါပြီမင်းနာဆေးလင်းပျောက်သွားမှာပါဟုတ်ဟုတ်ပြီမိမေးမိမရှေ့ကိုမြင်မထွက်ခဲ့ရပါပြီယောက်ျားရဲ့ဘာလို့အဲ့လိုဒီစိုးအော်ခေါ်နေရတာတော့မိမယောက်ျားတို့အိမ်ကအလုပ်သမားသူ့ဖေကဘလို့ခိုင်းမိတာလားအော်ဟောဟိုသူ့ဖေကမိမလေမိမသူ့ကိုခိုင်းလိုက်တာအမဘီယိုဘောကပစ္စည်းတက်ယူခိုင်းတာလေသူလေကားနေပြီးတော့ထော့ကြပြီးတော့အာသူ့ဖင်ကိုတန်ဆူးသွားတာဟောအလုပ်သမားပြောတော့ကြတော့သူ့ဖေကမနေ့ကအပြင်မှာပစ္စည်းသွားဝယ်တော့ဆိုင်ရဲတိုက်မိပြီးလမ်းကအတန်နေနဲ့စုပြီးခိုင်းမိတာတဲ့မိမတမျိုးပြောနေတာအဲ့ကောင်တမျိုးနေရတမျိုးတယောက်တမျိုးစီပြောနေကြတာတယောက်မဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူးရရဲ့ဟိုသူကကြောက်ပြီးတော့ရှောက်ဖြေလိုက်တာဟိုသူခိုင်းမိတာမိမကြောက်ဆိုပြီးတော့သူပြောလိုက်လို့ရှိရင်လေမိမသူ့ကိုစူမာဆိုလို့သူကအဲ့လိုရှောက်ပြောလိုက်တာနေမှာပါယောက်ျားလေတမျိုးမထင်ပါနဲ့ဟိုအိမ်ထဲမှာစကားသွားပြောရအောင်လေနော်ဟဲ့အောင်လို့သမမင်းကိုယ်တိုင်အမှန်တရားကိုမင်းမဆက်နဲ့ပြောမလားဒါမှမဟုတ်ရွက်ွက်လူကြီးခေါ်ပြီးမင်းကိုကျေးလက်ထည့်ရမလားဆရာဘာတွေပြောနေရလဲဘယ်မှန်တယောက်ပြောလဲကျွန်တော်ဘာမှနားမလဲဘူးဆရာယောက်ျားလေမိမတော့တယောက်တမျိုးပြောတာမဟုတ်ဘူးလေခုနမိမဟိုယောက်ျားပြောပြအကုန်လုံးအမှန်နေကြီးပဲယောက်ျားကလည်းဘာမှမဟုတ်တာလေးကိုရှောက်ပြောမနေပါနဲ့ဟိုပြီးတော့အော်ကြီးကြီးလုပ်ရင်လည်းမကောင်းပါဘူးဘေးကလူတွေနဲ့ဥစားရုံနော်တော်ပါတော့မိမနေတော့နှစ်ယောက်ပေါင်းပြီးဘာလုပ်နေလဲဆိုတာငါသိတယ်နော်ငါ့ကိုလိန်ဖို့မစူးစမ်းနဲ့ဟာဘာလိန်လို့လဲယောက်ျားရဲ့မိမတော့မလိန်ပါဘူးဒါအမှန်တရားပဲပြောပြနေတာဟာယောက်ျားပါလားယောက်ျားတွေးရင်လူနေရပါဟိုကဲပါထားလိုက်ပါတော့ယောက်ျားရဲ့ကြောက်ရတယ်ဘာတွေပြောမှန်းလည်းမသိဘူးမိမနင်ငါဘာပြောမဲနားမလည်ဘူးပေါ့ဟုတ်လားနင်ငါတို့အိမ်ကအလုပ်သမားနဲ့ဖောက်ပြန်နေရဆိုတာငါသိပြီပြီနော်ယောက်ျားကလည်းဘာရှုပ်ပြောနေရလဲယောက်ျားတင်လို့မဟုတ်ပါဘူးဆိုမိမဘာတွေထက်လေအောင်ပါလေနင်အเจ้าကငါအကုန်သိပြီးသွားပြီဟာအလုပ်သမားဖင်မှာစူရက်တန်ဆိုင်ရည်တိုက်လို့လည်းမဟုတ်ဘူးနေကားဘူကပြုတ်ကြလို့လည်းမဟုတ်ဘူးဟာကားထဲမှာနေတဲ့အတူတူထိုင်လို့ဟာနင်းကိုတန်တရားဝင်ရကြပြီအဲ့ဒါကြောင့်မနက်ကနင်းအလုံးမသွားခင်ငါနင်းကိုဖတ်တဲ့အချိန်တုန်းကကားအရှိခုံပေါ်မှာတန်ဆူပြတင်ခဲ့တာဟာအဲ့ကောင်ကအဲ့ပေါ်မှာထိုင်လို့သူ့ဖေမှာတန်ဆူသွားတာဟာငါစားရတော့ထင်တာပေါ့နင်းကနင်းတို့အလုပ်ကတရားအောင်နဲ့ဖောက်ပြန်နေတာဘယ်ရောက်မလဲနောက်ဆုံးကြောင်နင်းကငါတို့အိမ်ကအလုပ်သမားနဲ့ဖောက်ပြန်နေတာနင်းမချက်ဘူးလားဟာယောက်ျားကလည်းဟိုမဖြစ်နိုင်တာဟိုမိန်းမကယောက်ျားရှိတယ်အလုပ်ကိုပဲသွားတာလေဟိုတိုက်ဆိုင်သွားနေမှာပါယောက်ျားရဲ့ဟုတ်ကဲ့ wine shop ဆိုရင်နိုင်ငံတကာမှာလူဆော့အများဆုံးယုံကြည်စိတ်ချတဲ့ site တစ်ခုဖြစ်ပါတယ် wine shop မှာဆိုရင်ဘယ်မှမဆော့လို့မရတဲ့ mobile legend ambient ပွဲတွေကိုဆော့လို့ရပါတယ်ဒါအပြင်တခြားဆော့ချင်တာမှန်သမျှကိုလည်းယုံကြည်စိတ်ချသာဆော့ကစားလို့ရတယ်ယုံကြည်စိတ်ချတဲ့ site တစ်ခုအနေနဲ့ကြင်ညာပေးတာမျိုးစိတ်မထိန်နိုင်တဲ့သူတွေနဲ့အသက်မပြည့်သေးတဲ့သူတွေကိုတစ်ခါတည်းမဆော့ကြဘဲတိုက်တွန်းခြင်းပါတယ် wine shop နဲ့လက်တွဲပြီးဆော့ကစားခြင်းသူများ promo code twin wine ကိုသုံးပြီးတရားခိုင်နှုန်းဘွန်နဲ့ရယူလို့ရတယ်ခင်ဗျာဟုတ်ကဲ့ wine shop မှာစပြီးဆော့ကစားရမယ်ဆိုရင် telegram group ကို join ပြရမှာဖြစ်ပါတယ် telegram group ရဲ့ link ကိုကျွန်တော်အခုဒီ video တင်ထားတဲ့ caption ရဲ့အောက်မှာ link လေးချပေးထားပါတယ်အဲ့ link လေးကိုနှိပ်ပြီးတော့ telegram group ကို join ပေးထားပါအောင်ခင်ဗျာနောက်တဲ့အရေးကြီးဆုံးတစ်ခုက wine shop မှာဘောနပွဲလောင်းတဲ့အချိန် promo code နေရာမှာ twin wine ကိုသုံးရင်တရားခိုင်နှုန်းဘွန်နဲ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အလုပ်သွားတယ်ဟုတ်လားနင်းအလုပ်သွားတယ်ဆိုတာဟန်ပြသွားတာဟာနင်းကအလုပ်သွားမယ်ဟန်ပြပြီးတော့အိမ်ကလုပ်သူမနဲ့ဖောက်ပြန်နေတာနင်းအလုပ်ကိုလည်းငါဖုံးဆက်ပြီးသွားပြီနင်းတုံးရရှိပြီအလုပ်ကိုမသွားဘူးတဲ့မိမရာနင်းနည်းနည်းမှမရှက်ဘူးလားအလုပ်သမားနဲ့ဖောက်ပြန်ပြီးတော့ယောက်ျားရဲ့ဘာလို့အဲ့လိုဒီအော်ကြီးကြီးလုံနေရလဲရောရနေနေတောင်မချက်ဘူးလားဟိုမရက်ခွက်ထဲကလူတွေလဲအကုန်ဝိုင်းကြည့်နေကြပြီသူတို့မိမအောင်တမျိုးထင်သွားမှာဘောယောက်ျားရဲ့
ရှက်ကွက်ထဲကလူတွေထင်းရင်တာထင်းငါဘူးမဆိုင်ဘူးမိမနေကငါ့ရဲ့အချစ်ကိုဟာသထင်းနေရလားအခုကနေစပြီနေနဲ့ငါနဲ့ကြွာရှင်းမယ်ဟာဆိုကြရဲ့အဲ့လိုမလုပ်ပါနဲ့ဟိုမိမတောင်းမှမလေးဟိုမိမရှင်းပြမယ်နေနော်မိမမာခဲ့ရတကယ်တောင်းမှမလေးကြရဲ့နော်အခုမှလာပြီမတောင်းမှနဲ့အခုချက်ချင်းငါရင်ထွက်သွားလိုက်ဟဲ့မင်းလည်းပါကြည့်နေထွက်သွား